မလေးရှားနိုင်ငံကအရှင်ဖြစ်လက်ခံကျင်းပမဲ့29ကြိမ်မြောက်စီးကိန်းပြိုင်ပွဲမှာအမျိုးသားဘောလုံးပြိုင်ပွဲသို့ဝင်ရောက်ရှင်ပြိုင်မယ်မြန်မာယူ20နှစ်အသင်းဟာဩဂတ်စ်လ17ရက်နေ့ကရန်ကုန်မြို့မှာမလေးရှားနိုင်ငံသို့ထွက်ခွာသွားခဲ့ပြီးဖြစ်ပြီးမြန်မာယူ20နှစ်အသင်းကိုမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစောစောအပါအဝင်အဖွဲ့ချုပ်တာဝန်ရှိသူတွေကလိုက်လံပို့ဆောင်ခဲ့ပါတယ်မလေးရှားစီးကိန်းပြိုင်ပွဲရဲ့အမျိုးသားဘောလုံးပွဲစဉ်ဟာဩဂတ်စ်လ14ရက်နေ့မှာစတင်ကျင်းပမှာဖြစ်ပြီးမြန်မာယူ20နှစ်အသင်းဟာမလေးရှားစီးကိန်းပြိုင်ပွဲမှာအင်ရှင်မလေးရှား၊စင်ကာပူ၊ဘရူနိုင်း၊လာအိုရိုနဲ့အတူအုပ်စုကာကြီးမှကြာရောက်နေပြီးပွဲဥထွက်အဖြစ်စင်ကာပူအသင်းနဲ့ဩဂတ်စ်လ14ရက်နေ့မှာရှင်ပြိုင်ကစားရမှာဖြစ်ပါတယ်။အုပ်စုဒုတိယပွဲစဉ်အဖြစ်ဩဂတ်စ်လ16ရက်နေ့မှာလာအိုနဲ့၎င်းဩဂတ်စ်လ17ရက်နေ့မှာဘရူနိုင်းအသင်းနဲ့၎င်းဩဂတ်စ်လ21ရက်နေ့မှာအင်ရှင်မလေးရှားအသင်းနဲ့၎င်းလေးပွဲဆက်တိုက်ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။စီးကိန်းပြိုင်ပွဲမှာမြန်မာအသင်းနဲ့တအုပ်စုရဲကြာရောက်နေတဲ့အသင်းတွေအနက်လာအိုအသင်းကလွှဲရင်ကျန်3အသင်းနဲ့ပြီးခဲ့တဲ့ဇွန်လအတွင်းကတွေ့ဆုံရှင်ပြိုင်ခဲ့ပြီးမလေးရှားအသင်းနဲ့ခြေစမ်းပွဲအဖြစ်၎င်းစင်ကာပူ၊ဘရူနိုင်းအသင်းတို့နဲ့အာရှယူ23ခြေစစ်ပွဲမှာရှင်ပြိုင်ကစားထားခဲ့ရာစင်ကာပူအသင်းနဲ့ဘရူနိုင်းအသင်းကိုအနိုင်ရရှိခဲ့ပြီးမလေးရှားအသင်းကိုရှုံးနိမ့်ထားပါတယ်။မြန်မာအသင်းဟာစီးကိန်းပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်မှုအတွက်ပြီးခဲ့တဲ့ဇွန်လအတွင်းမှာစပြီးပနာမကစားသမား30ဦးဝင်ကျင်တဲ့လေးကျင်းမှုတွေစတင်ပြုလုပ်ခဲ့ပြီးအပိသက်ကစားသမား20ဦးစီးရင်ကိုဩဂတ်စ်လ5ရက်နေ့ကထုတ်ပြန်ခဲ့ရာ U20 ကမ္ဘာဖလားပြိုင်ပွဲနဲ့2015ခုနှစ်စီးကိန်းပြိုင်ပွဲတွေမှာပါဝင်ခဲ့တဲ့အဓိကကစားသမားအများစုပါဝင်လာတာကိုတွေ့ရပါတယ်။မြန်မာအသင်းဟာစီးကိန်းပြိုင်ပွဲအတွက်လေးကျင်းမှုစတင်ပြုလုပ်ခဲ့တဲ့ဇွန်လမှာလက်ရှိအချိန်ထိနိုင်ငံတကာပြိုင်ပွဲတွေခြေစမ်းပွဲတွေအပါအဝင်ပြိုင်ပွဲစုံ10ပွဲကစားခဲ့ရာ9ပွဲနိုင်9ပွဲရှုံးနိမ့်ထားပါတယ်။ဒါအပြင်မြန်မာအသင်းရဲ့နီးပြ Gaffrine Drake ကလည်းပြိုင်ပွဲအတွက်အဆင်သင့်ဖြစ်နေပြီဖြစ်ပြီးပြည်သူတွေပျော်ရွှင်မှုရအောင်စွမ်းကုန်ကြိုးစားသွားမယ်လို့လည်းပြောပါတယ်။ The team is ready. The team is ပြိုင်ပွဲအဆင်သင့်ဖြစ်နေပါပြီ။ကျွန်တော်အများကြီးကျွန်တော်တို့အသင်းကဒီဆရာထက်တန်နေဒီပွဲကိုအကောင်းဆုံးရှင်ပြိုင်မှုအတွက်လည်းအဲဒီအတွက်ကြောင့်မလို့ကျွန်တော်အဆင်သင့်ဖြစ်နေပါပြီ။ We will do our best and more.ဒီကတော့ကျွန်တော်တို့မြန်မာပြည်သက်တွေပေါ့နော်ဒီလိုပျော်ရွှင်မှုမျိုးကိုကျွန်တော်တို့မပေးနိုင်ခဲ့တာကြာပြီ။နောက်သူတို့ကကျွန်တော်တို့အသင်းရဲ့နောက်မှာအများအပြန့်ပိုးပြီးနေပေါ့။အဲဒီအတွက်ကြောင့်မလို့သူတို့နဲ့မြန်မာပြည်သက်အားလုံးရောမြန်မာသင်းရောအကောင်းဆုံးကြိုးစားနေတဲ့အတွက်ကြောင့်မလို့ဒီထိုက်တန်တဲ့ရာလတ်ခုကိုရအောင်ကျွန်တော်တို့ကအစွမ်းကုန်ကြိုးစားနေပါတယ်။ကြိုးစားနေရဆိုတော့အကောင်းဆုံးဆိုတာထက်ကိုပိုပြီးလုပ်နိုင်အောင်ကျွန်တော်တို့အများအားလုပ်မယ်။ We will do our best.မြန်မာယူ20နှစ်အသင်းရဲ့တောင်ပန်ကစားသမားမောင်မောင်လင်ကတော့စီးကိန်းပြိုင်ပွဲမတိုင်မီရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်တွေကအားနည်းချက်တွေကိုပြင်ဆင်ပြီးစီးကိန်းပြိုင်ပွဲမှာတပွဲချင်းစီအိုင်ယွန်ဆိုင်ကဘိုးဆွဲတဲ့အထိကြိုးစားသွားမယ်လို့အခုလိုပြောပါရယ်ကျွန်တော်တို့ဒီမှာကစားတဲ့ပြိုင်ပွဲအကုန်လုံးကလည်းအတွေ့အကြုံတွေရပါတော့နိုင်တဲ့ပွဲရှိရှုံးတဲ့ပွဲရှိရဒီကောင်းတာရရှိတယ်မကောင်းတာရရှိအဲ့ဒါတွေကိုကျွန်တော်တို့ကသေချာပြင်ဆင်ပြီးတော့ဒီစီးကိန်းပြိုင်မှာအကောင်းဆုံးရလက်ထွက်ပေါ်အောင်ကြိုးစားအောင်အော်ကျွန်တော်ဒီရှီကိန်းမှာဒီပြိတ္တတွေပြောနေတာကျွန်တော်ဒီတပွဲချင်းဒီအိုင်အောင်ဆိုင်ပြီးတော့ဖိုင်နယ်တက်ပြီးတော့ပိုဆွဲတဲ့အထိကျွန်တော်ကြိုးစားသွားပါမယ်လို့ပြောချင်ပါတယ်အသင်းရဲ့အဓိကတိုက်စင်မှုအောင်သူကလည်းတပွဲချင်းစီကိုအိုင်အောင်ဆိုင်ပြီးအနိုင်ရရှိအောင်ရှင်ပြိုင်ကစားသွားမယ်လို့အခုလိုပြောပါရယ်ကျွန်တော်တေချာတာတစ်ခုကတော့တပွဲချင်းအိုင်အောင်ကစားကစားမယ်တပွဲချင်းအကောင်းဆုံးဖြစ်အောင်ကစားမယ်နိုင်အောင်ကစားမယ်မြန်မာအသင်းအနေနဲ့စီးကိန်းပြိုင်ပွဲသမိုင်းမှာရွှေတံဆိပ်စု5ချိန်ရရှိထားခဲ့ပြီးနောက်ဆုံးရရှိခဲ့မှုမှာ1983ခုနှစ်ကဖြစ်ကနှစ်ပေါင်း40ကျော်ရွှေတံဆိပ်စုနဲ့ဝေးကွာနေပြီးနောက်ဆုံးရှင်ပြိုင်ခဲ့တဲ့2015စင်ကာပူစီးကိန်းပြိုင်ပွဲမှာထိုင်းအသင်းကိုဘိုလူပွဲမှာရှုံးနိမ့်ပြီးဒုတိယငွေတံဆိပ်စုကိုရရှိထားပါတယ်